အားလုံးပဲမင်္ဂလာပါရှင်။ဩဂတ်စ်လ29ရက်နေ့မနက်ပိုင်းအတွက်မူလဝတ္ထအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါရမယ်ရှင်။ကျွန်မလွန်မောင်ပါ။ကျော်ရုတိန်ပုံအရဆိုရင်တော့ကပ်ပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်အော်မှာတော့မုတ်တုံလေအားအသင့်အင့်ရှိပါမယ်။မြန်မာနိုင်ငံပုံမှာဆိုရင်တော့မြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာကတော့တိမ်ထူထက်နေရာကိုတွေ့ရပြီးတော့ကျန်တဲ့ဒေသတွေမှာဆိုရင်တော့တိမ်အသင့်အင့်ဖြစ်ထွန်းနေရာကိုတွေ့ရပါရယ်ရှင်။လေတိုင်းတို့အခြေအနေခန့်မှန်းချက်အနေနဲ့ကတော့ရခိုင်ကဲရန်ရှောက်မှာ10မိုင်ကနေ12မိုင်နှုန်းမြဝချုံမော်ကဲရန်မှာကတော့12မိုင်ကနေ14မိုင်နှုန်းနဲ့ကြံကဲရန်ရှောက်မှာကတော့19မိုင်ကနေ18မိုင်နှုန်းလေးတက်ခတ်နိုင်ပါတယ်ရှင်။အခုဆက်လက်ပြီးတော့မြို့ကြီးများအတွက်မူလဝတ္ထအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါရောင်းမယ်ရှင်။စစ်တွေမကွေပသိမ်းရန်ကုန်ပဲခူးမော်လမြိုင်ဖအန်းတဝဲစားတဲ့အမျိုးတွေအားလုံးမှဆိုရင်တော့မိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့နေရာဆိတ်ဆိတ်ကနေပြီးတော့နေရာအနှံ့အပြားမိုးထချုံရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။ဆက်လက်ပြီးတော့မန္တလေးမှာဆိုရင်တော့နေရာကျဲကျဲမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့ကျန်တဲ့ဟာခာမုံရွာမြစ်ကြီးနာလာရှိုတောင်ကြီးဟဲဟုတ်နဲ့လိုက်ကောစားတဲ့အမျိုးတွေအားလုံးမှဆိုရင်တော့နေရာဆိတ်ဆိတ်ကနေပြီးတော့နေရာအနှံ့အပြားမိုးထချုံရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။မိုးရေချိန်ပမာဏအနေနဲ့ကတော့မြန်မာတပြည်လုံးနှိပါမှာဆိုရင်တော့မိုးရေချိန်တွေကတော့20မီလီမီတာနေပြီးတော့60မီလီမီတာဝန်းကျင်လောက်မှာရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။ဆက်လက်ပြီးတော့အပူချိန်တွေအနေနဲ့ကတော့ချင်းပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်မှာဆိုရင်တော့22ဒီဂရီစင်တီဂရိတ်ကနေပြီးတော့28ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာကတော့29ကနေပြီးတော့32ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။မြမပင်လယ်ပင်အခြေအနေခန့်မှန်းချက်တွေနေနေရတော့မြမကဲရန်ရှောက်နဲ့ကမ်းလွန်ပင်လယ်ပင်မှာဆိုရင်တော့လိုင်းအသင့်အင့်ရှိပါမယ်။လိုင်းမြင့်ပေကတော့2ပေကနေပြီး6ပေလောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မန္တလေးမြို့နယ်နီးတွိုက်တွဲ9ရက်စာခန့်မှန်းချက်တွေနေနေရတော့နောက်မဲ့9ရက်စုံမှာမန္တလေးမြို့နယ်နီးတွိုက်မှာဆိုတော့နေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။ရန်ကုန်မြို့နယ်နီးတွိုက်တွဲ9ရက်စာခန့်မှန်းချက်တွေနေနေရတော့လာမဲ့9ရက်စုံမှာရန်ကုန်မြို့နယ်နီးတွိုက်မှာဆိုတော့နေရာဆိတ်ဆိတ်ကနေနေရာအနှံ့ပြမိုးထချုံရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။နေပြောနဲ့နေတွိုက်တွဲ9ရက်စာခန့်မှန်းချက်တွေအနေနဲ့ကတော့လာမယ့်9ရက်စလုံးမှာနေပြောနဲ့နေတွိုက်မှာဆိုရင်တော့နေရာအနှံ့အပြားမိုးထချုံရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။အခုဆက်လက်ပြီးတော့အာရှဒေသတချို့ရဲ့မူလဝတ္ထအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါအောင်မယ်ရှင်။ကျေးဇူးတင်ပါတယ်။